ဒီနေ့အတွက်ဖျားခင်ပြင်ဆင်ပေးတဲ့ကျမ်းပိုက်ကတော့ကျွန်တော်တို့ကောရိန္သုဩဝါဒစာဒုတိယဆောင်ခန်းကြီး3အငယ်1ကနေ3ထိအချီပြုပြီးတော့ကျွန်တော်စကားပြောသွားမှာဖြစ်တယ်ကျွန်တော်ဒီအနေဖတ်ပြီးမယ်ငါတို့ဒီတဖန်ကိုချီးမွမ်းကြတယ်လို့ဒုမဟုတ်ချီးမွမ်းသောစာကိုတင်တို့ထံတို့သူတစ်ပါးပေးစီခြင်းငါ၎င်းတင်တို့ဒီသူတစ်ပါးထံတို့ပေးစီခြင်းငါ၎င်းငါတို့ဒီအချို့သောသူကဲ့သို့အလိုရှိကြတယ်လို့တင်တို့ဒီငါတို့စိတ်နှလုံးပေါ်၌ရေးထားသောစာလူအပေါင်းတို့တည်၍ဖတ်တတ်သောငါတို့စာပင်ဖြစ်ကြသည်အဘယ်တို့နည်းဟုမူကားတင်တို့ဒီမင်းနဲ့ကြီးသောစာမဟုတ်အတစ်ရှင်တော်မူသောဖျားခင်ဤဝိညာဉ်တော်နှင့်ကြီး၍၎င်းကြောက်ပြားပေါ်၌မကြီးပင်အတားနှင့်ပြည့်စုံသောနှလုံးပြားပေါ်၌ကြီး၍၎င်းငါတို့ပြုစုသောခရစ်တော်ဤစာထင်ရှားစွာဖြစ်ကြ၏ကျွန်တော်ဖတ်သွားတဲ့ဘုရားခင်နှုတ်ကပတ်တော်ဓမ္မကျမ်းစာအဖြစ်နာတော်ကြတဲ့တာမီတယောက်ချင်းစီအတ္တကိုဘုရားခင်စကားပြောပါစီဆုတောင်းကြပါစို့အနန္တတကုရှင်နဲ့ပြည့်စုံတော်မူလျက်လူသားတို့ကိုချစ်တော်မူသောတကယ်ယေရှုဖျားကိုရိုဒီတစ္ဆာဆောင်တော်ဖျားမန်တော်ဖျားဖြစ်တော်ကြောင့်ကိုရိုဒီတစ္ဆာဟာမပြောင်းလဲတော့တစ္ဆာကိုရိုစကားဟာမပြောင်းလဲတော့စကားကိုရောဟာမပြောင်းလဲတော့မင်းကြီးနီနောင်ကာလမပြောင်းလဲတော့ဖျားဖြစ်တော်ကြောင့်မပြောင်းလဲတော့မြတ်တာနဲ့ကျွန်တော်ကိုကြည်စုဆောင်ရှောက်ပူဆောင်တော်မူသောကြည်တော်ကိုချီးမွမ်းကြပါ၏တန်ရှိတော်ဘုရားဖျားယနေ့ကိုယ်တိုင်နှုတ်ကပတ်တရားတော်ကိုကိုရောကိုယ်တိုင်ဖွင့်ပြကိုရောကိုယ်တိုင်စကားပြောတော်မူပါနားထောင်တဲ့ဓမ္မမရှိမြအားလုံးကိုရောအတန်တော်ကိုကြားပါစီတော်ကိုရောနှုတ်ကပတ်တော်ကိုဖွင့်ပြတော်မူပါနာတော်သူကိုရောကိုယ်တိုင်နှုတ်ကပတ်တော်ထဲမှာရှိတဲ့တကူတော်အပိဇနီအိုအနာယောဂကိုငြိမ်းရှိလျက်ချင်းအောင်ကျအလုံးကိုလည်းကိုရောချီးဖြစ်လျက်ယနေ့ကိုရောဖျားအလိုတော်ကိုနားထောင်နားတွင်နှလုံးသွင်းတော်တာမီတယောက်ချင်းစီအတ္တ၌ပြည့်စုံစေတော်မူပါဝိညာဉ်တော်ဖျားကိုရော၌အနံ့ပိုက်ကိုရော၌မိခုပိုက်ဂျေဇုတော်ကိုချီးမွမ်းလက်တကယ်ရှုနာမနဲ့ဆုတောင်းစကားအနံ့ပါဒီပန်းစားဖျားခင်ဟာလေလုယာအဘိဓိနေ့ကျွန်တော်တို့ဒီနောက်ကဘတော်ကိုဖတ်တဲ့အခါမှာဘာတွေ့ရလဲဆိုရှင်ခရစ်တော်၏စာဆိုတာကျွန်တော်တွေ့ရတယ်နော်ခရစ်တော်၏စာ Letters of Christ လို့ပြောတယ်နော်ဒီမှာ S တို့ထည့်နေတာကိုကျွန်တော်တွေ့ဆိုတော့ဒီနေရာမှာကျွန်တော်ယုံကြည်သူအားလုံးခရစ်တော်၏စာဖြစ်တယ်ဆိုတော့ကျွန်တော်တွေ့ရတယ်ခရစ်တော်၏စာဖြစ်ပြီးတော့ဒီနေရာမှာတင်တို့ဒီငါတို့စိတ်နှလုံးပေါ်၌ရေးထားသောစာလူအပေါင်းတို့တည်၍ဖတ်တတ်တော်ငါတို့စာဖြစ်ကြသည်တဲ့လူအပေါင်းတို့ကျွန်တော်ယုံကြည်သူများကိုတွေ့တော်သူအားလုံးကကျွန်တော်ရဲ့ခန္ဓာကိုယ်ပေါ်မှာကျွန်တော်အနေအထားအပြုအမူကျွန်တော်ပြောဆိုပေါ်မှာခရစ်တော်ဖတ်နိုင်ရမယ်ရှုလို့ခြင်းဖြစ်တယ်ဟာလေလုယာဒါကြောင့်ကျွန်တော်ဒီနေ့ခရိယန်ဖြစ်တဲ့အတွက်ကြောင့်ကျွန်တော် theology စကားတစ်ခုရှိတယ်Christian ethic မှာကျွန်တော်ပါတယ်လဲဆိုရှင် what we believe we behave ကျွန်တော်ယုံကြည်တဲ့အတိုင်းယုံကြည်တော့အရာအတိုင်းကျွန်တော်ကျင့်ကြံပြုမှုတယ်ဆိုတဲ့အခါကျတော့ဒီနေရာမှာယုံကြည်သူများဟာခရစ်တော်၏စာဖြစ်ပြီးတော့
ယုံကြည်သူများနဲ့တွေ့တော်သူထိတွေ့တော်သူအားလုံးကကျွန်တော်ရဲ့ကိုယ်ခန္ဓာကျွန်တော်ရဲ့အပြောရှုကျွန်တော်ရဲ့လှုပ်ဆောင်မှုပေါ်မှာခရစ်တော်ရှိတယ်အသက်ရှင်တယ်ဆိုတာတွေ့မြင်ရမှာဟာလေလုယာခရိယန်ဆိုတာအဲ့ဒါပဲနော်ကြောင့်မိမိကိုယ်ကိုပြန်စဉ်းစားပါဟုတ်ပြီဒီနေရာမှာလူတို့ဒီကျွန်တော်ကိုဖတ်နိုင်ဖို့အတွက်ပါလို့လဲဆိုရှင်နော်ခရစ်တော်ရဲ့စာဖြစ်တော်သူဒီနေရာမှာတွေ့ရတယ်အရင်တော့ဓမ္မောင်းကျမ်းမှာဖယားတခင်ပြညတ်တော်ကြောက်ပြားပေါ်မှာရေးထားတယ်ဖယားတခင်သားတွေဟာဘယ်ပေါ်မှာရေးထားလဲဆိုရှင်ကြောက်ပြားပေါ်မှာအဲ့ဒါယုံကြည်သူတွေကြည့်ပြီးတော့ကြောက်ပြားပေါ်မှာရေးထားတဲ့ဘုရားသခင်ပြညတ်တော်ကိုကြည့်ပြီးတော့ဘုရားသခင်ကိုကိုးကွယ်တဲ့ဒါပေမဲ့အခုကျွန်တော်တို့တကယ်ရှုဘုရားကိုမိမိကတဲ့ရှင်ဖြစ်ယုံကြည်လက်ခံတော့သူအားလုံးအတွက်တော့ကြောက်ပြားပေါ်မှာမရေးတော့ဘဲနဲ့ကျွန်တော်ရဲ့နှလုံးပြားပေါ်မှာဝိညာဉ်တော်အားဖြင့်ကြီးတယ်ဟာလေလုယာဒီတန်ရှင်တော်ဝိညာဉ်တော်ဤကျွန်နှလုံးသားထဲမှာကင်းဝခြင်း the enduring of the Holy Spirit တန်ရှင်တော်ဝိညာဉ်တော်ဖျားသည်ယုံကြည်သူများနှလုံးသားထဲမှာကင်းဝတော်မူသောကြောင့်အဲ့ဒီဝိညာဉ်တော်ဤအလင်းကကျွန်တော်ခန္ဓာကိုယ်တစ်ခုလုံးကိုယောင်ပြန်ဟတ်စီတော့ကြောင့်ကျွန်တော်အထဲမှာရှိတဲ့ဝိညာဉ်တော်ဤယောင်ချီတော်ဟာကျွန်တော်ကိုယ်ခန္ဓာတစ်ခုလုံးနော်ယောင်ပြန်ဟတ်ပြီးတော့လင်းစီတော့ကြောင့်လူတွေကအလွယ်တကူဒီလိုဟာနော်ခရိယန်ဖြစ်တယ်ဒီလိုရဲ့အထဲမှာခရစ်တော်ဆိုတာရှိတယ်ဆိုတာနော်အလွယ်တကူနော်ပိုင်းခြားသိမြင်နိုင်တယ်ဒါကြောင့်မလို့ခရိယန်ဆိုတာပေါ်ပေါက်လာတာဖြစ်တယ်ကျွန်တော်တို့တမန်တော်ကံကြီး7မှာနော်ကျွန်တော်ပြောလို့တမန်တော်ထဲမှာနော်အဲ့ဒီချိန်ကနေစပြီးတော့ခရစ်တော်ရဲ့နောက်လိုက်သူတွေဟာဘာဟောလဲခရိယန်ဒါကြောင့်မလို့ဒီနေ့ယုံကြည်သူများတတိထားရမယ့်အရာကမရှိဟာခရစ်တော်ရဲ့စာဖြစ်တယ်မရှိတော်တဲ့နေရာတိုင်းမှာလူတွေကတေချာကြည့်နေတယ်ကျွန်တော်လူတယောက်နဲ့တွေ့တဲ့အခါမှာကျွန်တော်တို့အကဲဖြတ်တယ်အကဲခတ်တယ်တဘောကဒီလူဟာလူကောင်းလားလူရှူးလားနော်လူလင်းလားလူညာလားလူဘဲလားလူညာလားနော်ဆိုတော့တေချာကဲခတ်ပြီးတော့ဆိုတော့ကျွန်တော်တို့ယုံကြည်သူတွေဟာယူသားရတယ်ဟာလေလုယာနှိမ်ချခြင်းစီရတယ်တန်ဆင်းခြင်းစီရတယ်မေတ္တာနဲ့လမ်းလျှောက်တာတော့မှမေတ္တာနဲ့လျှောက်ရတယ်ဟာလေလုယာစကားပြောတာတော့မှနော်အပြုအမူအမူအရာတွေပေါ်မှာမေတ္တာပြရတယ်ဒါကြောင့်ကျွန်တော်တက်တာ၌ခရစ်တော်ထင်ရှားမှသာလူတွေကဖတ်လို့ရမှာဖြစ်တယ်ဆိုတာကျွန်တော်တွေ့ရတယ်ဟုတ်ပြီကျွန်တော်ခရစ်တော်ရဲ့စာဆိုတာဘယ်လိုနည်းနဲ့စတင်လာလဲဆိုတာကျွန်တော်ကြည့်အောင်နံပါတ်1မှာခရစ်တော်ရဲ့စာဖြစ်ဖို့ရန်အတွက်ဘယ်လိုစတင်ခဲ့လဲဆိုရှင်ဧဝံဂေလိတရားကိုကြားတယ်နာတွန်းကြားတဲ့အတိုင်းနာတွန်းတယ်နှလုံးတွန်းတယ်ဟုတ်ပြီအဲ့ဒီဧဝံဂေလိသတင်းကောင်းဟာတခါကျွန်တော်တမန်ကျမ်းစာထဲမှာတမန်ကျမ်းစာတမန်တရားလို့ခေါ်တယ်နောက်ပြီးတော့နှုတ်ကပတ်တော်လည်းခေါ်တယ်ဆိုတော့သူဧဝံဂေလိသတင်းကောင်းဟာတကယ်ရှုဖျားဤကဲတင်တော်မူခြင်းသတင်းကောင်းဖြစ်တယ်ဆိုတော့တကယ်ရှုဖျားကလူသားများကိုဘယ်လိုကဲတင်ခဲ့လဲဆိုတာနော်ကျွန်တော်ပြောတာလွယ်ပြီမဲ့လှုပ်ဆောင်သွားတော့တခင်အတွက်တော့မလွယ်ဘူးတခင်ဖြစ်လို့တာလှုပ်ဆောင်နိုင်တာနော်တကယ်ရှုဖျားဟာတရားမှတရားဖျားတ
တရားမှာတရားလူသားဖယားပိုင်တာဝန်ယူတယ်လို့လူအပိုင်းကိုတာဝန်ယူနိုင်တော့ဖယားလူကတာမိတ်ဆွေတို့ကျွန်တော်တို့အပြစ်ငရဲမှကယ်တင်နိုင်တာဖြစ်တယ်ဟုတ်ပြီဖယားဖြစ်တော်လဲမိတ်ဆွေတို့ကျွန်တော်တို့အားလုံးအတွက်ကယ်တင်ခြင်းအမှုကိုပြုတော်နေရမှာမလွယ်ဘူးကျွန်တော်ပြစ်တာအားလုံးခံရမယ်အပြစ်ဒဏ်အားလုံးဟာသူ့အပေါ်မှာတင်ရတယ်ကျွန်တော်ပြစ်ကြခံရမယ်ချိန်ချင်းအမင်္ဂလာအားလုံးဟာခရစ်တော်ပေါ်တင်ရတယ်ကျွန်တော်တစ္ဆာမရှိမှုနော်လဲဖြားမှုနော်ကျွန်တော်ရဲ့အနာရောဂါဝေဒနာအားလုံးဟာသူ့ပေါ်ရောက်သွားတယ်ကျွန်တော်အရှက်ကိုအကျိုးနေခြင်းရှင်ရင်နွန်ပန်းခြင်းအားလုံးဟာခရစ်တော်ပေါ်ရောက်သွားတော့ဘယ်လူသားမကမဆောင်ရွက်နိုင်တဲ့အမှုကိုခရစ်တော်ဆောင်ရွက်ဖို့ရန်တွတ်တူနော်စိတ်ကအနံပြီးတော့ရှုံးဖြတ်ချက်ချပြီးတော့ဤလောကကိုကြွလာတာဖြစ်တယ်ဟာလေလုယာဒါကြောင့်ခရစ်တော်ပြုတဲ့အမှုကျွန်တော်တမန်ကျမ်းစာကပြောတယ်လူသားအလုံးဟာအပြစ်သားဖြစ်တယ်အဲ့ဒီအပြစ်သားဖြစ်တဲ့အတွက်ကြောင့်အပြစ်တရားခါကတည်ခြင်းအဲ့ဒီတည်ခြင်းထဲမှာနှမျိုးစလုံးရှိတယ်နော်ပထမတည်ရမယ်ပထမတည်ခြင်းဆိုတာခန္ဓာကိုယ်နဲ့ဝိညာဉ်ခွဲခွာရတယ်ဒုတိယတည်ခြင်းဆိုတာအဲ့ဒီဝိညာဉ်ကနော်အပြစ်ရှိတဲ့ဝိညာဉ်ဖျားခင်ကိုပုံကန်တော်လန်တော်ဝိညာဉ်ဖြစ်တဲ့အတွက်ကြောင့်အသက်ရှင်တဲ့အချိန်မှာယေရှုဖျားကြီးကယ်တင်တော်မူခြင်းတရားကိုယုံကြည်ပြီးတော့ယေရှုခရစ်ဘုရားကိုယုံကြည်လက်ခံတော်သူမဖြစ်ပါကဒီဝိညာဉ်ဟာအပင်ငရဲထဲမှာခြောက်ရကာလနေငယ်မပြတ်ပြင်းထန်သောပြင်းထန်သောဝေဒနာကိုခံစားရမယ်ဆိုတာကျမ်းစာထဲမှာအတိအကျရှိတယ်။ဒါကြောင့်ကျွန်တော်တို့အပြစ်ဒဏ်အလုံးခံရမယ်အပြစ်ဒဏ်အနာရောဂါဝေဒနာကျင့်ချင်းအမင်္ဂလာကိုခံဖို့ရန်တော်တကယ်ရှုဘုရားကဤလောကကိုဆင်းလာတာနော်ငွေဆောင်သွားဖို့လာတာမဟုတ်ဘူးနော်အပင်းဖေစိတ်ပီလက်ပြောက်ရှိပြီးတော့လမ်းရှုပ်ဖို့လာတာမဟုတ်ဘူးတကယ်နော်အဆူဆုံးနော်တကယ်အနစ်နာဆုံးအချမ်းတန်ဆုံးဘဝခေကိုရှောက်လမ်းပြီးတော့လူသားများအားလုံးလူသားအားလုံးကိုအပြစ်မကယ်ချက်ဖို့ရန်တွန်းမိမိအတ္တကိုစတိဘရကားရိုက်ပေါ်မှာကျိုးပဲချီမွအောင်ပေးစပီအတေခံဖို့ကြွလာတာမေတ္တာနဲ့ကြွလာတဲ့တကယ်ယေရှုဖျားကြီးအဲဝိနည်းတရားတကယ်ယေရှုဖျားကားရိုက်ပေါ်မှာအပြစ်သားများအတွက်တေခံခြင်းတင်းကြိုခြင်းတုံးရက်မြောက်တော်နေ့မှာရှင်ပင်ထမ်းမြောက်ခြင်းငါကိုယုံကြည်တော်သူသည်ဒီချင်းနဲ့အရှင်မပြတ်ကင်းလွတ်ကြလိမ့်မယ်ဆိုတဲ့အဲ့ဒီတည်င်းကောင်းကိုနားနဲ့ရှာနားတွန်းနှလုံးသွင်းတဲ့ခါမှာအဲ့ဒီအဲ့ဒီတည်င်းကောင်းထဲမှာဝိညာဉ်တကူရှိတော့တဲ့အထဲမှာနောင်တနဲ့ယုံကြည်ခြင်းဖြစ်လာပြီးတော့အဲ့ဒီအဲ့ဒီတည်င်းကောင်းရဲ့အလင်းဟာတဲ့အထဲမှာရှိတဲ့ခါမှာတင်ဟာအလင်းတဲ့ဆောင်တော်သူဖြစ်တယ်ဟာလေလုယာအဲ့ဒီအလင်းဟာခရစ်တော်ရဲ့အလင်းဖြစ်တယ်တန်ရှင်တော်ဝိညာဉ်တော်အလင်းဖြစ်တော့ဧဝံဂေလိတည်င်းကောင်းရဲ့အလင်းဖြစ်တယ်ဟာလေလုယာအဲ့ဒီအလင်းအဖြစ်ကျွန်တော်တို့လူတွေကိုနော်လူတွေကဖတ်နိုင်အောင်ကျွန်တော်ခရစ်တော်ဤစာကိုပြဖို့ဖြစ်တယ်ဆိုတာကျွန်တော်တွေ့ရတယ်နော်ဒါကြောင့်ကျွန်တော်တို့နိဂောကန်ဂျီလေအငယ်နိကနေဖတ်ကြည့်တဲ့အခါမှာစိတ်ကြွယ်ရာအရ၌ပြုတော်ရှက်ပွေတော်အမှုများကိုပယ်ကြ၏ကြည်စားကျွန်တော်အလင်းဖြစ်တော်သူကဘာလုပ်လဲစိတ်ကြွယ်ရာအရ၌ပြုတော်ရှက်ပွေတော်အမှုများကိုပယ်ကြ၏ပရိယေကိုမတုံးဖယားခင်ဤနှုတ်ပတ်တရားတော်ကိုထင်ဝက်မောက်လန်ခြင်းမရှိကြည်စားထင်ဝက်ပါလေမောက်လန်ခြင်းမရှိတမန်တရားကိုအတိအလင်းဖော်ပြ၍ဖယားခင်ရှိတော်၌လူအပေါင်းတို့ဤစိတ်ထင်အတိုင်းချီးမွမ်းပွေတော်အကျင့်ဒလိကိုကျင့်ကြ၏ဟာလေလုယာကျွန်တော်ယူသားရရှင်ဘောလုက
ဒါတရားဟောတဲ့အခါမှာတဲ့ဧဝံဂေလိဝင်ငါတဲ့အခါမှာလူမျက်နာကိုထောက်လို့မရဘူးတဲ့ဘုရားသခင်ကခိုင်းတဲ့အတိုင်းလုပ်ရတယ်ဒါကြောင့်ဒီနေရာမှာတမန်တရားကိုဘာဖြစ်လဲအတိအလင်းဖော်ပြ၍ဘုရားသခင်ရှိတော်၌လူအပေါင်းတို့ဤစိတ်ထင်အတိုင်းချီးမွမ်းပွေတော်အကျင့်တလေးကိုကျင့်ကြ၏ဟာလေလုယာအလင်းဟာဘာဘီလိုနီနဲ့တဲ့အထဲမှာအမောင်ကျနေတဲ့ကျွန်တော်ရဲ့နှလုံးသားထဲမှာသူအလင်းဟာဘယ်လိုရောက်ရှိလာလဲဆိုတာဒီနေရာမှာပြောနေတာဘယ်အရာမှမရှိဘူးevery train ကောင်းမှတပါဘယ်အရာမှကတင့်ကိုအလင်းမပေးနိုင်ဘူးဆိုတာအလုံးသားလည်းဘုရားသခင်စကားပြောပါစေပိုင်းငယ်တုံးမှာငါတို့ဟောပြောတော့ every တရားဒီဖုံးအောင်လျက်ရှိလျက်စုံစုံကျင်တော့ရောက်တော့သူတို့အာတာဖုံးလျက်စီသူတို့မယုံကြည်တော့သူတို့ကဘုရားသခင်ပုံတရံတော်တီးဟူတော်ခရစ်တော်ဤဘုံအတရေနဲ့ပြည့်စုံသောဧဝံဂေလိတရား၏အယောင်ဒီအလင်းကိုမပေးစီခြင်းကဤလောကကိုအစွေရတော်ဘုရားသည်သူတို့၏ဉာဏ်မျက်စိကိုကွယ်ရှိ၏ဟုတ်ပြီရှင်ပေါလုကဒီနေရာမှာပြောတာငါတို့ကတော့တမန်တရားကိုနည်းနည်းအပေါ်ရှန်ဟောပြီးတော့ကိုနစ်တဲ့ချိန်နစ်တဲ့အရာကိုပဲယူပြီးတော့နော်နည်းနည်းခက်ခဲကြမ်းတမ်းတဲ့ဥစ္စာကိုထားခဲ့ပြီးတော့နော်ထိုနည်းတူဧဝံဂေလိတရားကိုမောက်လန်တော့သူမဟုတ်ဘူးတဲ့တမန်တရားကိုရှိတဲ့အတိုင်းမှန်ကန်စွာအတိအလင်းဖော်ထုတ်ပြီးတော့ဟာလေလုယာတန်ရှင်တော်ဝိညာဉ်တော်တကူနဲ့ဟောတယ်ငါတို့ဟောတဲ့တရားကိုနားမလည်တော့သူကတော့နော်ခရစ်တော်ကိုမယွေတော့သူတို့ဝိညာဉ်မျက်စိကန်းတော့နော်ခရစ်တော်ရဲ့ဧဝံဂေလိတည်ကောင်းအစုံကိုမမြင်နိုင်ဘူးတဲ့ကြောင့်ဒီနေ့ဧဝံဂေလိတည်ကောင်းကိုကြားတဲ့အခါမှာနော်အမောင်ကြတော့သူအလင်းကိုမမြင်နိုင်တော့သူမဖြစ်ပဲနဲ့အဲ့ဒီဧဝံဂေလိတည်ကောင်းထဲမှာရှိတဲ့အတက်နဲ့အလင်းကိုနော်နားတော့နှလုံးသားထဲမှာတူလောင်ထားတော့သူဖြစ်ဖို့ရောက်ရှိတဲ့ဘုရားသခင်စကားပြောပါစီဆိုတော့ဒီနေရာမှာ6ကိုပတ်ကြည့်တဲ့အခါမှာမောင်မိုက်ထဲကအလင်းထော်လင်းမြအကြောင်းမြတ်တော်မူသောဘုရားသခင်သည်ယေရှုခရစ်၏မျက်နာ၌ထွန်းလင်းသောဘုရားသခင်၏ဘုန်းတော်ကိုတည်တော်ဉာဏ်၏အကြောင်းကိုပေးလိုတော့ငါတို့စိတ်နှလုံးထဲ၌အလင်းကိုထွန်းလင်းရှိတော်မူဟာလေလုယာဟာလေလုယာကျရုရှိနှလုံးထဲမှာအလင်းထွန်းလင်းဖို့ရန်အတွက်ဘုရားသခင်ဤဓမီဟာပါလေမရှိတော့တိလမ်ဒီဘုရားသခင်ဤဓမီဟာပါလေဧဝံဂေလိတည်ကောင်းဟာလေလုယာဧဝံဂေလိအလင်းဖြစ်တယ်ဧဝံဂေလိတရားရဲ့ပါလေအလင်းနော်တဲ့အထက်မှာရရှိအလင်းလဲလာပြီဆိုရင်သူဧဝံဂေလိတရားဤအလင်းကိုရရှိတော့သူဖြစ်တဲ့ကြောင့်တဲ့အထက်မှာမင်းလဲနေတော့တင်တွားတဲ့နေရာတိုင်းမှာအဲ့ဒီအလင်းကိုလူတွေကမြင်တဲ့အခါမှာတဲ့အတ္တမှာခရစ်တော်ရှိတယ်ဆိုတာဖတ်နိုင်တယ်လို့ပြောနေတာဖြစ်တယ်အားလုံးသားလည်းဘုရားသခင်စကားပြောပါရှိစိတ်ဝင်စားစရာမကောင်းဘူးလားဒါကြောင့်ဒီနေ့တကယ်ရှိဘုရားဓမီဟာနှလုံးသားကိုယ်ခန္ဓာတစ်ခုလုံးကိုထိုးပြီးတော့ထွန်းလင်းစေတဲ့အရာကပါလေဧဝံဂေလိတရားအလင်းဖြစ်တယ်ဟာလေလုယာကျွန်တော်ဒီနေ့အနေနဲ့ကျွန်တော်အထဲ၌ကျင့်ဝတ်တော်ခရစ်တော်ဟုတ်လားမိတ်ဆွေအထဲမှာယေရှုခရစ်တော်ဘုရားကျင့်ဝတ်တယ်ဆိုရှင်တန်ရှင်တော်ဝိညာဉ်တော်လည်းကျင့်ဝတ်နေတာဖြစ်တယ်ကျွန်တော်ကျွန်တော်ပန်တီကိုစတတမာဒီကျွန်တော်နားထောင်နေတာဝိညာဉ်တော်အကြောင်းကိုပဲပြောပြီးတော့နှုတ်ကပတ်တော်ကြားတော့ထိထိမိမိမပြောဘူးကျွန်တော်နားလည်ဖို့တကူက
နှုတ်ကပတ်တော်မရှိနှုတ်ကပတ်တော်မကြတဲ့နေရာမှာဝိညာဉ်တော်ကနေရာမရဘူးဆိုတာအားလုံးနားလည်ဖို့ဘုရားသခင်စကားပြောပါစီပြောတော့အဖက်ခန်းကြီး6ထဲမှာဝိညာဉ်တော်ဤဒါဟာပါလေနှုတ်ကပတ်တော်ဟာလေလုယာနှုတ်ကပတ်တော်ဝိညာဉ်တော်အတွေးတော်ဟာလေလုယာဒီအရာဖြင့်လူဘဝကိုပြောင်းပြန်လာပြီးတော့လူဘဝအတစ်ကိုဖန်ဆင်းပြီးတော့နော်ခရစ်တော်၌လူတစ်ဖြစ်စီတဲ့တန်ရှင်တော်ဝိညာဉ်တော်ဘုရားကြီးဒါဟာနှုတ်ကပတ်တော်အဝိရိတတဲ့ကောင်းဖြစ်တယ်ဟာလေလုယာဒါကြောင့်ကျွန်တော်တို့နော်ကောလောသဲခန်းကြီး1ကိုဖတ်ကြည့်တဲ့အခါမှာကျွန်တော်အထဲမှာခရစ်တော်ရှိလာတဲ့အခါမှာဒီခရစ်တော်ဟာအလင်းဖြစ်တယ်လို့ပဲကျွန်တော်အတွက်ဘာဖြစ်လာလဲဆိုရှင်မျောလင့်ခြင်းအသက်ရှင်တော်မျောလင့်ခြင်းအဲ့ဒီခရစ်တော်အားဖြင့်ဖြစ်လာတဲ့မျောလင့်ခြင်းကအခက်အခဲပြဿနာစိတ်ကြဖို့စိတ်ပြတ်ဖို့နော်စိတ်ကြကြောကရှိဖို့ဒါဒီအလုံးကိုဖယ်ရှားပြီးတော့အခက်ခဲပြဿနာလောကကြီးကိုဖျက်တမ်းပြီးတော့စင်ခေါ်မှုအလုံးကိုအောင်မြင်ကျော်လွှားနိုင်တော့နော်တကူကိုပေးတာကအဲ့ဒီမျောလင့်ခြင်းဖြစ်တယ်ဟာလေလုယာဒါကြောင့်မိရှိခဏရှိတတ်ကြတယ်အငယ်တယ်နော်ရှိလာပါစမ်းလေဆိုတာရှိလာတော့မရောက်သေးဘူးမနှွေးဖြန်တော့မရောက်သေးဘူးနော်ကျူပြီးတော့နော်စိတ်ပူတော့သူဖြစ်တယ်ဆိုလို့ရှင်တော့တကယ်တမ်းဆိုရင်ခရစ်တော်ရဲ့စာမဖြစ်သေးဘူးအဲ့ဒီတရားအလင်းဟာကျွန်တော်ထဲမှာမရှိသေးဘူးဟုတ်ပြီကောလောသဲခန်းကြီး1နော်ကောလောသဲခန်းကြီး1ကိုကျွန်တော်ဖတ်တဲ့အခါမှာရှင်ပေါလုကလည်းကျွန်တော်ကိုပြောလဲဆိုရှင်တပါးမျိုးသားတို့တွင်ဤနှစ်နေသောအရာနှင့်ဆက်ဆိုင်သောမာစီစင်ကအဘယ်မြတ်လောက်ကြီးတွေကိုတန်ရှင်းတို့သည်တိစီခြင်းကဖျားခင်အလိုတော်ရှိတော်မူ၏ထိုစီစင်ကဘုံအတ္တိကိုမြော်လင့်ခြင်းအကြောင်းတည်ဟုသောတင်တို့အထင်း၌တည်တော်မူသောခရစ်တော်ပေသည်ဟာလေလုယာခရစ်တော်၏ကင်းဝတ်ခြင်းတကယ်to every train ကောင်းဖြစ်တဲ့တကယ်ရှုဖျားလောက်ဆောင်မှုကားပိုင်ပေါ်မှာအမို့ပေးပြီးရှုတဲ့ကြွေးကြော်လောက်အောင်လောကကြီးကိုပြောင်းပြန်လာပြီးတော့ကားပိုင်ပေါ်မှာအောင်ပွဲခံတော့ခရစ်တော်ကြွေးကြော်ခဲ့တဲ့အမို့ကနော်နေမဟုတ်ဘူးအဲ့ဒါခြေကျူတော်ဖြစ်ပြီးတော့အဲ့ဒီခြေကျူတော်ကတော့ costly grace လို့ခေါ်ပါတယ်ဘာကြောင့်လဲကျွန်တော်အပြစ်သားဖြစ်တယ်အပြစ်တရားကတည်ခြင်းလုံးဝမလွတ်နိုင်တဲ့တည်ခြင်းငရဲကိုတွားဖို့အချိန်မှာခရစ်တော်ဒီကျွန်တော်တို့မိရှုတို့နေရာမှာယူပြီးတော့အတည်ခံခြင်းခရစ်တော်ကအတည်ခံတော့ကြောင့်မိရှုယုံကြည်တယ်ဆိုရင်လုံးဝတည်ခံဖို့မလိုတော့ဘူးအဲ့ဒါဂျေဇုတော်ဖြစ်တယ်ဟာလေလုယာအဲ့ဒီဂျေဇုတော်ကပါဂျေဇုတော်တက်ပြီးတော့ဂျေဇုတော်ဟာလေလုယာအတက်ကိုစွန့်တော်ဂျေဇုတော်ဖြစ်တယ်ဆိုတာကျွန်တော်တွေ့ရတယ်။ဒါကြောင့်မလို့ကျွန်တော်အထဲမှာအလင်းကဘယ်လိုလဲဆိုရှင်သူခရစ်တော် the enduring of Christ ခရစ်တော်ဟာကျွန်တော်အထဲမှာကျင့်ဝတ်တယ်ဆိုတာကျွန်တော်တွေ့ရတယ်။ဒါကြောင့်ကျွန်တော်တို့ရှင်ယောဟန်ခန်းကြီးရှစ်အငယ်စနစ်ကိုကြည့်တဲ့အခါမှာနော်ခရစ်တော်ကသူ့ကိုယ်သူအတိအလင်းဖော်ပြတယ်နော်တပန်တုံးကြီးရှုကငါဒီဤလောကဤအလင်းဖြစ်၏ငါနောက်တို့လိုက်တော်သူတို့ဒီမောင်မိုက်၌မတွားမလားအတိတ်ဤအလင်းကိုရလိမ့်မည်ဟုမိန့်တော်မူဟာလေလုယာယေရှုကိုယ်တိုင်ကငါနောက်တို့လိုက်တော်သူဒီမောင်မိုက်၌မတွားမလားဟာလေလုယာအလင်းဆိုတာကျွန်တော်အတိတ်တာမှာကျွန်တော်လူအမှုအလုံးကိုစားပြုတဲ့ခရစ်တော်ရဲ့အလင်းဖြစ်တယ်ဟာလေလုယာကျမ်းမာခြင်းဟာခရစ်တော်ရဲ့အလင်းဖြစ်တယ်တင်းရဲ့နော်ကယ်တင်ခြင်းဟာခရစ်တော်ရဲ့အလင်းဖြစ်တယ်တင်းအထဲမှာရှိတဲ့အသက်ရှင်ခြင်းဟာခရစ်တော်ရဲ့အလင်းဖြစ်တယ်နေ့တိုင်းအကာအကွယ်ပြီးတော့ခရစ်တော်၏အလင်း
哈利路亚！天国他妈的呀，天嘛不上比的阿莲下边路阿的呀阿龙古比上古下边的阿莲比的，是啦，就对呀的。那这样就那种新保路个，你呀阿龙古都let对，let对都过来个let对老上开啦，比的多讲，就那种，可能就那种阿起标准阿看之东，你讲看之东阿眼识คนนิ嘛。တကင်ဖျားဟုဆိုတော့ဝိညာဉ်တော်တရားကိုဆိုလို့တည်းတကင်ဖျားဝိညာဉ်တော်တရားဒီလွတ်ချင်းချမ်းသာကိုပေးတတ်၏ဝိညာဉ်တော်တရားဒီဘာဖြစ်လဲလွတ်ချင်းချမ်းသာကိုပေးတတ်၏ဆက်စစ်မှာငါတို့ရှိသမျှဒီမျက်နှာဖုံးကိုဖွင့်လျက်မန်ကိုကြည့်တကယ်တော့တကင်ဖျားဘုံအတီတော်ကိုကြည့်မြင်၍ဝိညာဉ်တော်တရားအရှင်ဒီရောင်ချီတော်ကိုလွတ်တော်မူဒီအတိုင်းငါတို့ဒီဘုံအတီကိုတိုးပွား၍ပုံတရံတို့ပြောင်းလဲခြင်းစီရကြ၏ငါတို့ဒီဘုံအတီတိုးပွား၍ပုံတရံတော်နဲ့အငြိပြောင်းလဲခြင်းစီရကြဟာလေလုယာဘလို့ပြောင်းလဲတာလေတင်အဝနိတဒင်ကောင်းနော်အလင်းတဲ့အထဲမှာတူလောင်ထားတဲ့အခါမှာအဲ့ဒီအလင်းကနော်ယုံကြည်ခြင်းနှောင့်တနဲ့ယုံကြည်ခြင်းရှိလာတယ်နော်သူအလင်းထဲမှာနော်ခရစ်တော်ဖြစ်တဲ့လူတစ်ကျွန်တော်အထဲမှာနော်လူတစ်ဖြစ်လာတယ်အဲ့ဒီလူတစ်ကဘယ်ရနဲ့ဖြစ်လာလဲဆိုရှင်သူအမှုတွေတရင်ကောင်းထဲမှာရှိတဲ့ဖယားတကယ်တကူတော်အားဖြင့်ဝိညာဉ်တော်တကူနဲ့ပြုစုဖန်ဆင်းမွေးဖွားပြီးတဲ့ဒီအတက်ဟာတဲ့အထဲမှာနေရာယူအစပေါက်လာတဲ့အတွက်ကြောင့်အဲ့ဒီအတက်တော်အတက်အလန်ဖြစ်တယ်ဟာလေလုယာအဲ့ဒီအလန်ကဘဝတစ်ခုလုံးကိုအလန်ပြီးတော့ကျွန်တော်ဖုံးထားတဲ့မျက်နှာဖုံးကိုလည်းဖယ်ရှားပြီးတော့ကောင်းတမန်တရားကိုနားလေပိုက်ချနိုင်ပြီးတော့နော်ခရစ်တော်၌နော်ဝမ်းမြောက်တော်သူခရစ်တော်ဟိစာဖြစ်စီတယ်လို့ပြောချင်တာဖြစ်တယ်ဟာလေလုယာဟုတ်ပြီအဲ့ဒီချက်အတွက်တော့ကျွန်တော်တို့နော်ဒီတိမောသေဒုတိယစာဆုံးခန်းကြီးလေးကိုကြည့်တဲ့အခါမှာကျွန်တော်တို့ရှင်ဘောလုကကောင်းအဆုံးတပ်ပြီးတော့နော်သူတို့ကိုနှုတ်ဆက်ပြီးလက်ဆွဲနှုတ်ဆက်မြတ်စာဒီစကားနဲ့သူတို့ကိုကောင်းချီးပြတာဖြစ်တယ်။တကယ်ယေရှုခရစ်ဒီတင်အိရှိဝိညာဉ်နဲ့အတူရှိတော်မူပါစီတော်။နော်တကယ်ယေရှုဖျားဒီဘာနဲ့ရှိလဲဟုတ်ပြီဒီနေရာမှာအဲ့ဒီခရစ်တော်ရဲ့လက်ထာနဲ့ပတ်သက်လို့ခရစ်တော်ရဲ့စာနဲ့ပတ်သက်လို့နော် definition ကိုပြီးတဲ့ theologian နော်သူနာမည်ကဘယ်လိုလဲဆိုရင် witness လီဆိုတဲ့ theologian ကဘာပြောလဲဆိုရင်ယေရှုခရစ်တော်ဘုရားဟာတဲ့ကျွန်တော်အုံနောက်ထဲမှာလည်းမရှိဘူးတဲ့ကျွန်တော်အတွေးခေါ်ထဲမှာလည်းမရှိဘူးတဲ့ယေရှုခရစ်တော်ဘုရားဟာကျွန်တော်ရှေ့ဝိညာဉ်နဲ့ပဲအတူရှိတယ်ဟာလေလုယာဒါကြောင့်မလို့ပြောချင်တာကအုံနောက်နဲ့ပဲမရှာနဲ့နော်အမိုးလိုက်တယ်လို့မရှာဘဲနဲ့နှလုံးသားနဲ့ရှာပြီးတော့နှလုံးသားထဲမှာနေရာပေးဖို့ဖြစ်တယ်ဟာလေလုယာအဲ့ဒါနှလုံးသားကိုရှိတ်ဝင်စားပြီးတော့နော်အတိတ်အချိန်မြင့်ဖြစ်တဲ့နှလုံးသားထဲမှာနေရာရတဲ့အခါမှာတင်းရဲ့ခန္ဓာကိုယ်တစ်ခုလုံးကိုချုပ်ကိုင်နေတာဖြစ်တယ်ဟာလေလုယာအဲ့ဒါနဲ့သူ့ရဲ့အလင်းဟာလင်းပြီးတော့လူတွေကတင့်ကိုဖတ်လို့ရပြီဟာလေလုယာဟိုနေရာမှာခရစ်တော်ဒီနေရာမှာခရစ်တော်ဟာလေလုယာခရစ်တော်အတိအစာမြန်ဖြစ်တယ်ဆိုတာကျွန်တော်တို့ရဟုတ်ပြီနံပါတ်1ကိုကြည့်ရအောင်လူတိုင်းဖတ်နိုင်တော့စာနော်လူတိုင်းဖတ်နိုင်တော့စာဖြစ်ဖို့ဒါကြောင့်ကျွန်တော်တို့ယုံကြည်သူတွေအပြင်ထွက်သွားတဲ့အခါမှာဘာပုံစံပေါက်လဲခရစ်တော်ရဲ့တဏ္ဍာတော်ပေါက်လာနော်ဆိုတော့ဘေးမှာတော့ထဲမှာတော့ကောင်းကင်တမန်လိုဖြစ်ကြတယ်တဲ့ပူပစ်ပေါ်မှာဆိုကကြတယ်အိုးရှာလာဘာလာဆိုတော့နော်ဒါမဲ့နော်တချို့နော်ပင်တဂေါစတယ်အတင်းတော်ဒီမှာနော်အဲ့ဒီချီမွန်ကိုကိုယ်ချင်းပြတဲ့ခါမှာနော်အားလုံးကြည့်တဲ့ခါမှာနော်တငြို့ချင်းအိမ်ငိုက်ကြတယ်နှုတ်ဘက်တော့ကိုနားမထုံနိုင်ဘူးအဲ့
ဒီနှုတ်ကပတ်တော်ကိုနားမထောင်နိုင်တော့သူရဲ့တက်တာဟာဗိမာန်တော်ထဲကနေဆင်းလိုက်တာနဲ့ပါပုံပေါက်လဲဆိုရင်စာတန်ပုံပေါက်တယ်ဒါကြောင့်မယုံကြည်သူတွေကခရစ်ယာန်များရဲ့တက်တာမှာခရစ်တော်ကိုဘယ်တော့မှမဖတ်နိုင်တာဖြစ်တယ်ဒါကြောင့်မလို့ကျွန်တော်တို့ဓမ္မဟောင်းကျမ်းကိုကြည့်တဲ့အခါမှာနော်ကျွန်တော်တို့တွေ့တဲ့နေရာတိုင်းမှာဖယားလူဖြစ်တယ်ဆိုတာလူတွေကနော်ခံမနိုင်မှာကြောင့်ပီတာလဲဝိညာဉ်တော်နဲ့မပြည့်ခင်တကယ်ရှုဖျားနောက်တစ်ကောက်ကိုလိုက်တဲ့အချိန်မှာမင်းကလေးတယောက်ကတင်လဲဟူလိုနဲ့အတူတူလာတာမဟုတ်ဘူးလားစကားပြောတာလဲတူတယ်နော်ဂါလိလဲปีကနေလာတာမဟုတ်ဘူးလားမဟုတ်ပါဘူးဆိုတော့ငင်းပြီမဲ့တုံငင်းလို့မရဘူးသူခရစ်တော်နဲ့အတူနေတော့သူ့ရဲ့အပြုတ်အမူအမွေအရာနော်စကားပြောပြတ်တဲ့ပုံနော်ချီမြန်လက်မြန်နော်ခရစ်တော်လိုပဲဖြစ်နေတဲ့ခါကျဟုတ်ပါတယ်ခရစ်တော်ပဲခရစ်တော်နောက်လိုက်သူပဲနော်ငင်းလို့မရဘူးအဲ့လေငင်းလို့မရနိုင်လောက်အောင်ကျွန်တော်တက်တာမှာခရစ်တော်ပုံတန်ကိုပေါ်ဖို့ယနေ့ရှင်ပေါလုကကျွန်တော်ကိုပြောနေတာဖြစ်တယ်ဗိမာန်တော်ထဲမှာတော့ဟိတ်နဲ့ဟာနဲ့လောပြီးတော့တရားဟောလိုက်နော်တချင်းဆူလိုက်နော်ပူပစ်ပေါ်မှာတရားဟောနေတဲ့ပါစတာဒီအားလုံးဆွေးချနော်အရှူအော်တယောက်ကထားပြီးတော့တရားဟောနော်အဲ့ဒီတရားဟောရှာလဲအဆုံမခံအနိုင်မခံအဆုံမပြည့်တဲ့တဘောနဲ့တူလဲတက်ပြီးတော့တချင်းအော်ဆူနော်အဲ့လိုနော်ကမောက်ကမဖြစ်နေတဲ့ခရိယန်များပြန်လဲပြီးတော့ပေါင်းဆက်ဖို့ရန်အတွက်ဒီနေ့ဟာနော်ကမ္ဘာဘွိုင်းတော်နေ့ဖြစ်တယ်ဟာလေလုယာကိုနေရာမှာနေကြပါစုနော်ကိုအပေါ်မှာဘုရားခင်ကဒီတရားကိုဟောဖို့ရန်အတွက်ပိတ်သိပ်ပြီးတယ်မပိတ်သိပ်ပြီးဖို့ဆိုတာလေအလုံးနားလဲဖို့ဘုရားခင်စကားပြောပါစေနော်ဟောခြင်းတဲ့အတိုင်းဟောလို့လည်းမရဘူးမဟောခြင်းပဲနဲ့ဘုရားခင်အတင်းနဲ့မှဟောခိုင်းတယ်လို့လည်းရှိတယ်ယောနာဆွေရရဲ့ကိုကြီးနော်သူတွားချင်တဲ့နေရာရှိတယ်မတွားချင်တဲ့နေရာရှိတယ်ဒါကြောင့်ဖျားခင်တန်မီများကိုတွားချင်တဲ့နေရာပဲမတွားနဲ့မတွားချင်တဲ့နေရာပဲတွားလှုပ်ချင်တာပဲမလှုပ်နဲ့မလှုပ်ချင်တာလဲလှုပ်စားချင်တာပဲမစားနဲ့မစားချင်တာလဲစားအဲ့ဒါခရစ်တော်ဤနောက်လိုက်နာရှိတော်သူမိကကြပါရှိကျွန်တော်ကတော့အနိယမတွားချင်ဘူးအဲ့ဒါမစားချင်ဘူးအဲ့ဒါကြတော့ဝါချက်ချင်းချက်ကချင်းချက်ကရင်ချက်တာပေါ်လို့မပါလေဒါကြောင့်ဒီနေ့တင်လှုပ်ချင်တာမလှုပ်ချင်တာအရေးမကြီးဘူးဘုရားခင်ကတင့်ကိုဘာလုပ်ခိုင်းလဲဟာလေလုယာနော်ဘုရားခင်ကတင့်ကိုဘာလုပ်ခိုင်းတယ်လဲနော်မရှိများဒါကြောင့်မလို့ကျွန်တော်အေလိရှေတက်တာမှာဒီမှာပိုင်ငယ်ကိုမှာဓမ္မဇာဝန်စရုထဆောင်ကန်ကြီးလေးအငယ်ပိုင်ငယ်ကိုမှာမိမကလည်းငါတို့နီယာလန်းဖြင့်အရှင်တွာလာတော့ဤသူဒီဖျားခင်ဤတန်ရှင်တော်သူဖြစ်ဒီကိုအကျွန်ုပ်ရိပ်မိဟာလေလုယာမရှိပြင်တွားတဲ့ခါမှာနော်ဟိုလူဒီလူကာနဲ့တွားပြီးတော့နော်ဖျားခင်ဤအမှုတော်ဆောင်တဲ့ဦးနေနဲ့လူဒီကရိပ်မိပါဒလားမိမိကိုစဉ်းစားပါဒန်ဂျလာကေရိုဟာလေလုယာပေါ်လူကေရိုဖြစ်နေရမှာအဲ့လိုပုံစံမျိုးယုံကြည်ခြင်းနော်အတွက်တော့အဲ့ဒီလုံယုံကြည်ခြင်းလုံပုံစံမျိုးကျွန်တော်မှရှင်းတော့ဘယ်တော့မှခရစ်တော်ကြောင့်ရှက်မှာမဟုတ်ဘူးခရိယန်ဖြစ်လို့ရှက်တယ်ဆိုတာနော်အလွန်မှဝနေရှာကောင်းတယ်ဒါကြောင့်ရှင်ပေါလုကငါဒီအဝိနတရားကြောင့်ရှက်ကြောက်ခြင်းမရှိအကြောင်းမူကားရှုစွာယူရလို့နောက်ဟေလတလို့ Greek လို့ယုံကြည်သမျှတော့သူအလုံးပေါင်းတို့ကိုကယ်တင်ရှိတော့ဖယားခင်ဤတကူတော့ဟာလေလုယာအဲ့ဒီဖယားခင်တကူတော့ဟာအဝိနတရင်ကောင်းထဲမှာရှိတော့ကြောင့်သူအဝိနတရင်ကောင်းကိုစံတော့နာနဲ့နားထောင်နားတော့နှလုံးသွင်းတို့အဲမှာခရစ်တော်၏အလင်းရောက်ရှိလာတယ်ခရစ်တော်၏အလင်းဆိုတာခရစ်တော်၏အသက်ဖြစ်တယ်ခရစ်တော်အသက်ထဲမှာတန်ရှင်တော်ဘုရင်တော်ရှိတယ်ဟာလေလုယာ
အဲ့ဒီအလင်းကကျွန်တော်ကိုယ်ခန္ဓာတစ်ခုလုံးကိုအယုံနော်အလင်းစုံကိုပေးပြီးတော့လူတွေကကျွန်တော်ကိုဖတ်နေတာဖြစ်တယ်။ဒါကြောင့်မလို့ဒီနေ့အချိန်ရောက်ပြီ။မိတ်ဆွေတစ်တာမှာခရစ်တော်၏စာပေါ်ဖို့အဲလိရှေကဲတော့ဟာလေလုယာတန်ရှင်တော်ဝိညာဉ်တော်နဲ့ပိဋိတမကအတ္တတန်ရှင်ကိုရောကိုဝဲချစ်နော်လောကယာကိုမတ်တတ်မြမဆွေလမ်းပဲအထက်အရာကိုဆွေလမ်းတော်သူဖြစ်ပါကမိတ်ဆွေကိုလူတွေကချစ်တဲ့ခါမှာနော်ဖယားခင်ဤတန်ရှင်တော်သူဖြစ်တယ်ဆိုတာယိမ့်မိမှာဖြစ်တယ်ဟာလေလုယာဒါကြောင့်မလို့နော်ဝိညာဉ်တော်တကူဖြင့်ပဂရိနော်ဇာတိပဂရိကိုတည်ရှိရမယ်။ဘာကြောင့်လဲဆိုရှင်ဒီနေရာမှာနေ့တိုင်းကျွန်တော်တို့ဇာတိပဂရိတေမတာနော်ဝိညာဉ်တော်ရဲ့ယုံကြည်တော်ဟာကျွန်တော်တက်တာမှာထင်ရှားမှာဖြစ်တယ်ဆိုတာကျွန်တော်တွေ့ရတယ်။နော်ခုနကျွန်တော်ဖတ်သွားတဲ့နိကောအခန်းကြီးလေးအငယ်30ကနေနော်တကယ်ယေရှုဒီအတ္တရှင်တော်မူကြောင်းကိုငါတို့ကိုယ်ကန္တာ၌ထင်ရှားရှိခြင်းငါယေရှု၏တည်တော်မူခြင်းကိုအရှင်မပြတ်ငါတို့ဤကိုယ်ကန္တာ၌ဆောင်ရကြ၏အဘယ်တော့နည်းဟုမူကားယေရှုဒီအတ္တရှင်တော်မူကြောင်းကိုငါတို့ဤတည်တတ်သောကိုယ်ကန္တာ၌ထင်ရှားရှိခြင်းငါငါတို့ဒီအတ္တရှင်တွင်ယေရှုကြောင့်တည်ခြင်းလက်တို့အရှင်အနန္တခြင်းကိုခံရကြ၏ဒုဖြစ်၍တည်ခြင်းတရားဒီငါတို့၌ပြုပြင်တတ်၏ဟာလေလုယာဘာတည်ခြင်းတရားလဲတည်ခြင်းတရားဆိုတာသူတို့ကျမ်းစာရှင်ပေါလုဝိညာဉ်တော်မုတ်သွင်းတဲ့ကျမ်းစာသူဟာသူချိတ်နော်ဒီကောခန်းချစ်စငါအငယ်31မှာရှင်ပေါလုကငါဒီနေတိုင်းအတေခံနေဟုတ်တယ်နေတိုင်းပါအတေခံလဲဆိုတာဤဒီအထင်းအနစ်အတိပင်ကိုဝိညာဉ်တော်ဖော်ပြတဲ့အခါမှာကျွန်တော်ဘုရားရဲ့အမွေတော်ကိုမခံနိုင်တဲ့ဘုရားရဲ့နိုင်ငံတော်ကိုအမွေမခံနိုင်တဲ့ဘုရားရဲ့အလိုတော်ကိုလက်မခံနိုင်တဲ့ကျွန်တော်ကိုယ်ခန္ဓာထဲမှာအမေတန်ပွားများလာတဲ့ဇာတိစိတ်နဲ့ဇာတိစိတ်ဆန္ဒများကိုနေ့တိုင်းဝိညာဉ်တော်တကူအားဖြင့်ကျွန်တော်တို့တည်ခြင်းကိုပို့ဆောင်ပေးဖို့ကားတိုင်းပေါ်မှာအရှင်မဲစိတ်တပ်ပြီးတော့ကားတိုင်းပေါ်မှာအတေခံပြဖြစ်ကြောင်းကိုဝန်ခံခြင်းအားဖြင့်တန်ရှင်တော်ဝိညာဉ်တော်ဖျားတကူတန်ရှင်တော်ဝိညာဉ်တော်ဖျားမဆာခြင်းအားဖြင့်နေ့တိုင်းဇာတိစိတ်ဆန္ဒများကိုတည်ရှိဖို့ဖြစ်တယ်ဆိုတာအလုံးသားလည်းဘုရားခင်စကားပြောပါစေကျွန်တော်ယောမအခန်းကြီး7အငယ်7ကိုဖတ်ရခါမှာဒီနာမှာနော်အတိအလင်းနော်ကျွန်တော်တွေ့ရတယ်တင်းတို့ဒီဇာတိပဂရိအတိုင်းအတ္တရှင်လျက်တရားကြမည်ဝိညာဉ်တော်အားဖြင့်ကိုယ်ကာယ၏အကျင့်တို့ကိုတည်ရှိလျက်အတ္တရှင်လဟုတ်ပြီဒီနေရာမှာတမန်ကျမ်းစာကပြောပါတယ်ဆိုမှပဲဘယ်လိုဖြစ်နိုင်မလဲလို့ကျွန်တော်ပြောခွင့်မရှိတော့ဘူးနော်တင်းတို့ဒီဇာတိပဂရိအတိုင်းအတ္တရှင်လျက်တည်ရမည်ဝိညာဉ်တော်အားဖြင့်ကိုယ်ကာယ၏အကျင့်တို့ကိုတည်ရှိလျက်အတ္တရှင်ကြလိမ့်မည်ဟာလေလုယာအဘိဓိနေရာမှာနီးပြီဟာတခုကျွန်တော်တွေ့ရဘာနီးပြီဟာလဲဆိုတန်ရှင်တော်ဝိညာဉ်တော်ဟာနော်ကိုငေမစတော့အရှိဖြစ်တယ်ကြောင့်တင်ကိုယ်တိုင်ကစီဦးစွာမကျူးစားဘူးကျွန်တော်ပြောတာကြောက်ရှာကောင်းတဲ့အရာတခုကလုံးဝကျူးစားရှာမလို့တော့ဘူးဂျေဇုတော်ကိုတိပေးတာနဲ့အေးစီစီအဲ့ဒါအလုံးကြောက်ရှာကောင်းတာအေးစီစီနဲ့လောကမှာတော့နာမည်ကြီးနိုင်တယ်ဒါပေမဲ့အဲ့ဒီအေးစီစီကဇာတိနဲ့ပြည်နေတဲ့အတွက်ကြောင့်ဖျားခင်နိုင်ငံတော်ကိုဗာလဲအမွေမခံနိုင်ဘူးတဲ့ဒီကောကံကြီးရှင်ကအငယ်57မှာပြောတယ်ဟာလေလုယာလောကမှာတော့ပြည်လောကမှာတော့ပြည်နေတယ်ဘာနဲ့ပြည်လဲဇာတိနဲ့ပြည်ကျွန်တော်ဒီနေ့နော်လောကမှာခဏတာအတ္တရှင်တဲ့လောကမှာအတ္တရှင်တဲ့အတိုင်းတာကိုကြည့်တဲ့နော်ကြည့်ပြီးတော့ထာဝရကာလနဲ့နိုင်ရှင်ကြည့်တဲ့အခါမှာလောကမှာအတ္တရှင်တဲ့ကာလဟာမျက်စိတမိတ်လောက်တော့မရှိ
အဲ့ဒီမျက်စိတမိတ်လောက်ထင်းမှာတင်ခန္ဓာကိုယ်အတွေးသားရဲ့လူအင်ဆန္ဒစိတ်အလိုကိုလိုက်ပြီးတော့လှုပ်ချင်တာလှုပ်တွားချင်တဲ့နေရာတွားစားချင်တာစားချိတ်တယ်လို့လွတ်လပ်နေဖို့တာရွေးတယ်ဆိုရှင်တော့တင်ကူးကွယ်တဲ့ဖရာကိုတော့တင်ကောင်းကောင်းမသိတာပဲတင်ကူးကွယ်တဲ့ဖရာရဲ့ချီးကျူးတော်ဟာဒီလောက်ပဲဒီခဏမျက်စိတမိတ်လောက်အတွက်ကားလိုက်ပေါ်မှာတက်ပြီးတဲ့ဖျားမဟုတ်ပဲနဲ့ဘာကြောင့်တင်ကိုစားကားလိုက်ပေါ်တက်လဲဆိုတော့တင်ဘဝတစ်ခုလုံးကိုထာဝရအပင်ငရဲကနေကေတင်ဂျင်းတို့ကေတင်ပြီးတော့တီချင်းအိုချင်းနာချင်းမရှိတဲ့နော်ထာဝရဘုံရှိတဲ့ကိုရိုနဲ့အတူအမွေခံပွင့်တော့တင်ကိုစားကားလိုက်ပေါ်မှာတက်ပြီးတော့အတွေးတော်ကိုတွန်းလောင်းပြီးတဲ့တကယ်ရှုဖျားဖြစ်တယ်ဟာလေလုယာဟာလေလုယာဒီဘဝအတွက်လည်းတာဝန်ယူပါတယ်ဒါပေမဲ့ယုံကြည်သူများဘာအတွက်လုပ်ပြီးခဲ့တယ်ခြာရကာလအတွက်လုပ်ဆောင်ပြီးခဲ့တယ်တကယ်ယေရှုဖျားဖြစ်တယ်အပြင်ဒီနေ့ယုံကြည်သူများဘာကိုမျှော်လင့်တာလဲဒီလောကအတွက်တာမျှော်လင့်တယ်ဆိုရှင်လောကမှာတင်းနော်ရှင်းစားတယ်လို့မျှော်လင့်တယ်လို့မဖြစ်လာတဲ့အခါမှာမိတ်ဆွေကချစ်ချင်းယုံကြည်ခြင်းတရားကိုဆွံ့လွတ်ကျွန်တော်ရဲ့မျှော်လင့်ခြင်းကနော်ဖယားခင်ကိုယ်တိုင်တည်ဆောက်တည်ထောင်တဲ့ဘယ်အရာမှကမဖြတ်ရှင်းနိုင်တဲ့ဖယားခင်ကိုယ်တိုင်တည်ဆောက်ထားတဲ့မြို့ဖြစ်တယ်ဟာလေလုယာပျက်စီးခြင်းဆန်လုံးငတ်မခြင်းစစ်တိုက်ခြင်းရန်သူလုံးဝမရှိတော့တဲ့အိုခြင်းနာခြင်းဝမ်းနဲ့ချီကွဲခြင်းမောပစ်ပယ်ခံခြင်းအထင်လွဲခြင်းမနာလိုခြင်းလုံးဝမရှိတော့တဲ့အလုံးပြည့်စုံတော့ဖယားခင်ကိုယ်တိုင်တည်ထောက်တည်ထောင်တဲ့တည်ဆောက်တဲ့မြို့တော်နိုင်ငံတော်အိမ်တော်ကိုမျှော်လင့်တာဖြစ်တဲ့အတွက်ကြောင့်ထိုအရာကိုမျှော်လင့်တော်သူကလောကမှာဘာပဲကြုံဒါဒီဟာမပြောက်ပလောက်တဲ့အရာတွေပဲရှုပြီးတော့ယူနော်ကြီးစွာတော်ကိုချီးမွမ်းပြီးတော့အောင်မြင်ကြော်လွှမ်းနေတော့အခွင့်ကိုပေးတယ်ဟာလေလုယာဒါကြောင့်ရှင်ဘောလုကဘာပြောလဲဆိုကျွန်တော်ရဲ့ယုံကြည်ခြင်းဟာတဲ့ဒီလောကအတွက်တာမျှော်လင့်တော်သူဖြစ်တယ်ဆိုရှင်အမတန်မှနော်တနာရှာကောင်းတော်သူဖြစ်တယ်ဒါကြောင့်ကျွန်တော်15ငယ်19မှာတိကော15ငယ်9မှာငယ်19မှာငါတို့ဒီခရစ်တော်ကိုအမိပြု၍ယခုဘဝ၌တာမျှော်လင့်ရှာရှိလင်အခြားတော်သူအပေါင်းတို့ထက်တာ၍ရှင်ရတော်သူဖြစ်ကြ၏ကြည်စမ်းဒါကြောင့်ဒီနေ့လောကမှာအောင်မြင်ခြင်းမအောင်မြင်ခြင်းဆိုတာမိတ်ဆွေအနေနဲ့တမန်ကျမ်းစာကိုကောင်းကောင်းလေးလာသိရှိထားတယ်ဆိုရှင်မိတ်ဆွေရှိစိန်နဲ့လူဦးရေနဲ့လုံးဝတတ်မှတ်လို့မရဘူးအောင်မြင်ခြင်းမအောင်မြင်ခြင်းဆိုတာမပြည့်စည်တဲ့ထာဝရတစ်ဖြစ်တဲ့ခရစ်တော်ပေးတဲ့နော်အထဲမှာရှိတဲ့နော်နှုတ်ကပတ်အလင်းကြရှိပြီလားဟာလေလုယာထိုနှုတ်ကပတ်အလင်းထဲမှာတွားလာပြီးတော့ဝိညာဉ်တော်နဲ့တကယ်ရှိကြတော်ဖျားကျင်းဝတ်တဲ့နော်အတ္တတာနဲ့အတ္တရှင်ပြီးတော့လောကမှာအတ္တရှင်နေတော့လဲလောကတာမဟုတ်ဘဲအထက်တာဖြစ်တော့တူမြောင်လင်းတာကအထက်အရာဖြစ်တော့ကြောင့်ဒီလောကမှာဘာပဲဖြစ်ဘာပဲဖြစ်လာလာမှာပဲရှိပြီးတော့တည်ထားတာပြင်ဆင်ထားတဲ့အတွက်ကြောင့်တကယ်ကြုံတဲ့အခါမှာတွတ်ဘာမှပြဿနာမဟုတ်တော့ဘူးဟာလေလုယာဒီနည်းတူပဲကျွန်တော်တို့ထာဝရကောင်းကင်နိုင်ငံတော်ကိုမျှော်လင့်တော်သူထာဝရတက်ကိုမျှော်လင့်တော်သူဖြစ်တဲ့အတွက်ကြောင့်ဒီလောကမှာတော့ကျုံမှာပဲဖြတ်တမ်းမှာပဲစင်ခေါ်မှုရှိမှာပဲအစင်မပီရာဒီရှိမှာပဲဆိုတာတည်ထားပိတာဖြစ်တဲ့အတွက်ကြောင့်ဒီလောကအရာဒီအလုံးကိုဖြတ်ကျော်ပြီးတော့ရင်ဆိုင်ဖြတ်ကျော်ပြီးတော့နော်ထွက်မြောက်ရာလမ်းကိုအမြဲတမ်းပြင်ဆင်ပြီးတဲ့ဂရိပေးခဲ့တဲ့တင်တို့ဒီလောက၌နော်ဆင်းရဲခြင်းကိုခံရလိုက်မယ်တို့တော့လည်းမစိုးရင်နဲ့ငါဒီလောကကိုအောင်ရင်ဟာလေလုယာတင်းရှိမှာတွားတော့သူခရစ်တော်နောက်လိုက်တယ်ဆိုရှင်တင်းရှိမှာတွားတော့သူကလောကကိုအောင်တော်ဖျားပြတဲ့တို့ကြောင့်မရှိလောကကိုအောင်တော်သူဖြစ်တယ်ဆိုတာအလုံးသားလည်းဘုရားခင်စကားပြောပါစီဒါကြောင့်လို့ကျွန်တော်ခရစ်တော်ရဲ့ကိုယ်စားလည်းဖြစ်တယ်ဆိုတော့ကျွန်တော်တွေ့ရတယ်လောကမှာဘာကြောင့်တင့်ကိုဆက်ပြီးတော့ထားတာလဲမရှိခရစ်တော်ရဲ့ကိုယ်စားဖြစ်တယ်နော်ခရစ်တော်ကိုယ်စားနော်စာတန်ကိုယ်စားမဟုတ်ဘူးဆိုတာအလုံးသားလည်းဘုရားခင်စကားပြောပါလောကစီစဉ်ကိုယ်စားလည်းမဟုတ်ဘူးနော်မောရှိလိုပဲနော်မောရှိကတော့နော်
เอกรูปีอียิปต์ปีฟาโรห์เมนบยินตมีเยตาอิงชิเมนตาฉะนั้นตนายงานลงกูไปท่าสีสิงเนาะตัดติดเศษมกะสีสิงนี่ละวิดูสินสารเข่ามาดีสีสิงหาเนาะในสาเบในสาพิดเนาะขนาดาพิดเนาะดีสีสิงอีอัฐมานี่มองไปเรางาเยมาตัวชิมุสุดาตุติละฉะนั้นบาจุยเลนสุสินพยานกันลมยาเนดุขะเสียน้อชิงขันบุยันตัวเอดิสีเซงกุศลไปแล้วเอดิสีเซงเล่พิจิตเล่สัตชินเทกันนี้เล่วากาตายิจันดูเทกันนี้ทวดลาไปแล้วคริสโตกูจงจีโร่พยานกันลมยาเนดุขะเสียขันชินอาพินยาชีเดทาระอัตเตตารูกุตุยุยเชไปแล้วตุทวดลาแค่เราพิเดฮาเลลูยากุศลสุดาลดดอกกุศลมีอาสุรินจนรู้เนาะကျွန်တော်မြို့နယ်ကနေကိုစလဲရွေးလိုက်တယ်အဲ့ဒီရွေးလိုက်တဲ့ကိုစလဲကအဲ့ဒီမြို့နယ်အတွက်ပဲစကားပြောနေတာမြို့နယ်မှာဘာလို့လဲနော်ကတော့ပါတယ်နော်အင်တာဘယ်နှလုံးလို့လဲနော်ဂျီကန်ဘယ်နှလုံးလို့လဲစာတင်ချောင်းဘယ်နှခုလို့လဲနော်အဲ့ဒီတွတ်တခုမှမလုပ်ဘူးဆိုတော့သူမြို့နယ်မှာလူတဲ့ဥစ္စာလမ်းပဲနေရာတဒါပဲဘယ်ခုစောက်ရမှာလဲရှပ်ပြင်မြို့နယ်မှာလူအတဲ့ဥစ္စာကိုပဲအမေတန်စကားပြောခွင့်ရှိတဲ့ခါတိုင်းမှာစကားပြောတယ်ဟာလေလုယာဒီနေ့မရှိပါစကားပြောမှလဲမရှိပါစကားပြောမှလဲနော်ခရစ်တော်ရဲ့စကားကိုခရစ်တော်ပြောတဲ့စကားကိုဒါပြောဖို့ဖြစ်တယ်ဟာလေလုယာဆိုတော့ရှင်ပေါလုကဘာပြောလဲဆိုရှင်နော်ပိုင်းငယ်ငါမှာငါတို့ဒီကိုအချမ်းကိုဟောပြောကြတယ်မဟုတ်ယေရှုခရစ်ဒီတခင်ဖြစ်တော်မူကြောင်းကို၎င်းငါတို့ဒီယေရှုအတွက်တင်တို့ဤကျွန်ဖြစ်ကြောင်းကို၎င်းဟောပြောကြ၏ဟာလေလုယာဒီနေ့ယုံကြည်သူအားလုံးယုံကြည်သူအားလုံးနော်ကိုဟောပြောဖို့ဘာကြောင်းလဲကိုအကြောင်းလည်းမဟုတ်ဘူးနော်အခြားတော့အကြောင်းမဟုတ်ဘူးကျွန်ုပ်ဒီနေရာမှာလောကမှာအသက်ရှင်ခွင့်ပေးတဲ့ရွေချက်ကသူကိုစားနော်လောကမှာရှစ်ပြတ်ထားနေတာဖြစ်တဲ့အတွက်ကြောင့်ဖယားခင်အကြောင်းကိုပဲပြောဖို့ဖြစ်တယ်ဆိုတော့အလုံးနာလည်းဘုဖယားခင်စကားပြောပါစေဟုတ်ပြီကျွန်တော်နံပါတ်3ကိုကြည့်ရအောင်ခရစ်တော်ရဲ့ငင်ကိုများကျွန်တော်အားလုံးဟာခရစ်တော်ရဲ့ငင်ကိုများဖြစ်တယ်ကျွန်တော်မှာဖခင်တူပဲရှိတယ်ခမည်းတော်ဖယားခမည်းတော်ဖျားမှာတားများစွာလိုအပ်နေတဲ့အတွက်ကြောင့်ပထမဆုံးရတဲ့တားကိုကျွန်တော်ကိုပေးလိုက်တာနော်ပိုင်းငယ်30ဒီဘက်ကန်ချင်းနှစ်အငယ်30မှာအကြောင်းမူကားဟုတ်ပြီအကြောင်းမူကားများစွာသောတားတို့ကိုကယ်တင်၍ဘုံစီစဉ်ဆန်ဆာဆရာတို့ပို့ဆောင်သောအရှင်ဒီဒုက္ခဝေဒနာအဖြစ်ဆုံလင်ခြင်းတို့ရောက်ရမည်အကြောင်းခတ်တင်းတော်အရာတို့ကိုဖန်ဆင်း၍အုပ်စိုးတော်မူတော်ဖျားခင်ဖျားသည်ရှင်တော်မူအပ်၏ဆိုတော့နော်ကျွန်တော်ဖျားခင်မှာတားများစွာလိုအပ်တယ်ဟောပြီးပထမတားကိုအလွန်ချစ်တယ်နော်တကယ်ဒီတားပေါ်မှာအလွန်ကျဉ်းမှုရှိတယ်။ဒါကြောင့်မလို့ကျွန်တော်ဖိလိပ္ပိကန်ကြီးနစ်ကိုကြည့်တဲ့အခါမှာပိုင်းငယ်9ကနေ17ထိဆိုတော့ဘုရားခင်တားတို့တကယ်ရှုဘုရားကခမည်းတော်ဘုရားမြောင်လင်းတဲ့အရာမှန်မြတ်ထက်တုံမှအကောင်းဆုံးလောကမှာဆောင်ရွက်ခဲ့တော့ကြောင့်နော်နာမတကာတို့ထက်ချီးမြတ်တော်ဝိနာမကိုချီးမြှောက်ပြီးတော့လူတိုင်းခရစ်တော်၏ရှေ့မှာဒူးထောက်ပြီးတော့တကယ်ရှုဖျားတာရင်တခင်ဖြစ်တော်မူဤဟုဝန်ခံဘွန်းတော်ဖျားခင်ကတနေ့ကျရင်အဲ့လိုပဲဖြစ်လာဖို့ပြင်ဆင်ထားတာဖြစ်တယ်။ဒါကြောင့်ဖျားခင်ကသူ့တားပေါ်မှာအလွန်ကြည်နပ်တယ်။ဒါကြောင့်မလို့တားများစွာလွန်နေတော့ကြောင့်နော်ပထမတားတူတီတော်တားကိုကျွန်တော်ကိုပေးလိုက်တဲ့ဖျားခင်ဖြစ်တယ်။ဟာလေလုယာ။ထိုတားတော်တကယ်ရှုဖျား၏အတေခံခြင်းပေးဆက်ခြင်းအတေခံခြင်းရှင်ပင်ထမြောက်ခြင်းအပြင်တွေ့လုံဆောင်မှုကိုယုံကြည်တဲ့ဝန်တော်သူအလုံးဟာခရစ်တော်၏ငေကိုများဖြစ်လာအောင်ဖယားခင်ကတူတာကိုဝေဒနာခံစားခိုင်းတယ်
ဒုက္ခဝေဒနာအပြင်ပေးဆုံရှိတယ်ဆိုတာအလုံးနားလဲဖို့ဘုရားခင်စကားပြောပါစေ။ဒါကြောင့်ခရစ်တော်ရဲ့ညီကိုများဟာဘယ်သူတွေလဲဘုရားခင်ဤဗာလဲအလိုတော်ကိုဆောင်တော်သူဖြစ်တယ်။မိတ်ဆွေအလိုတော်ကိုဆောင်ပါတလားနော်အလိုတော်ကိုဆောင်ပါ၏လားဆိုတာနော်ဟုတ်ပြီကျွန်တော်တို့တကယ်တမ်းဆိုတော့31ကနေဖတ်ပြီးမယ်နော်ထိုအခါမေတော်နဲ့ညီတော်တို့တည်လာ၍ပြင်မာရနေလျက်တဆုံးတယောက်တော်သူကိုရောထံတို့ရှိလို့ကြွေခေါ်ကြ၏ချမ်းရလျက်ထိုင်တော်သူများတို့ကမေတော်နဲ့ညီတော်တို့တည်ကိုရောကိုဆရာလျက်ပင်မာရှိကြပါ၏ဟုရှောက်လျင်ကိုရောကငါရဲ့အမိငါငီကာအဘေတူနီဟုမိတော်မူ၍ချမ်းရလျက်ထိုင်တော်သူတို့ကိုပတ်လေချီ၍ဤသူတို့ဒီငါအမိငါငီပြီဒီဘုရားခင်ဤအလိုတော်ကိုဆောင်တော်သူဒီငါငီငါနမငါမိဖြစ်တည်းဟုမိန်တော်မူ၏ဟာလေလုယာမေရှိတို့ကျွန်တော်အားလုံးဟာခရစ်တော်ရဲ့ညီကိုများဖြစ်တယ်ဒါကြောင့်ခရစ်တော်ကဲ့သို့လူတွေကဖတ်နိုင်ဖို့အတွက်မေရှိတက်တာမှာခရစ်တော်ရဲ့တရံတော်ကိုပေါ်ရမှာခရစ်တော်ရဲ့စာပေါ်ရမှာဖြစ်တယ်ဟာလေလုယာဟာလေလုယာဟုတ်ပြီနံပါတ်၄ကိုတွားရအောင်ခရစ်တော်နဲ့အတူချီးမြှောက်ခြင်းခံတော်သူဖြစ်တယ်နော်ကျွန်တော်ရှင်ယောဟန်ခန်းကြီးစနစ်အငယ်26ကိုကြည့်တဲ့အခါမှာနော်ခရစ်တော်ကပထမသူကိုသူပေးဆက်တယ်သူအတက်ကိုနော်သူညီကိုဖြစ်လာမဲ့သူများအတွက်ပေးဆက်ခဲ့တယ်ပေးဆက်ခဲ့တာနဲ့သူ့လိုပဲခရစ်တော်လိုပဲခရစ်တော်ယူနိုကတဲ့ချင်းကိုကြုံကြည်ကိုးစားပြီးတော့ခရစ်တော်မြင့်မာထားတဲ့အတိုင်းဇာတိပဂတိအလူဆန္ဒများကိုတည်ရှိပြီးတော့ခရစ်တော်နောက်ကိုလိုက်ပြီးတော့ခရစ်တော်ထားတဲ့နေရာမှာနော်ညီတော်သူကိုခရစ်တော်နဲ့အတူချီးမြှောက်တယ်ဆိုတာကျွန်တော်တွေ့ရတယ်26မှာနော်ဟုတ်ပြီ25မှာပြောမယ်ဆိုရှင်နော်မိမိရဲ့အတက်ကိုနှမြောင်းတော်သူဒီအတက်ဆုံးလိမ့်မည်ဤလောက၌မိမိအတက်ကိုမောင်းတော်သူမူကားထာဝရအတက်ကိုဆောင်ရှောက်လျက်နေ၏ငါမှုကိုဆောင်ရွက်တော်သူဖြစ်လျက်ငါနောက်တော့လိုက်ရမည်ငါရဲ့အမှုဆောင်တော်သူတွေလည်းငါရှိရာအရ၌ရှိလိမ့်မယ်ငါရဲ့အမှုကိုဆောင်တော်သူဖြစ်လျက်ထိုသူကိုခမည်းတော်ချီးမြှောက်တော်မူလက်တန်ဟာလေလုယာနော်ခဏကျွန်တော်ပြောသလိုခမည်းတော်ဘုရားအလိုတော်ကိုဆောင်တော်သူဒီတားတော်တခင်ခရစ်တော်နဲ့အတူတော်ဘုရားနော်ချီးမြှောက်ခြင်းခံတော်သူဖြစ်တယ်ခမည်းတော်ဘုရားကိုယ်တိုင်ချီးမြှောက်ခြင်းခံတော်သူကိုတော့နော်ဘလောက်ထိနော်ဝမ်းမြောက်ရှာကောင်းလဲဘလောက်ထိဝမ်းမြောက်ရှာကောင်းလဲဆိုတာကျွန်တော်မိတ်ဆွေစဉ်းစားကြည့်ပါနော်ဟုတ်ပြီနောက်တစ်ခုနော်ဆိုတော့အဲ့ဒီလူတွေကခမည်းတော်ဘုရားချီးမြှောက်ခြင်းခံမဲ့သူခရစ်တော်နောက်ကိုဣတိမလွယ်လိုက်ပြီးတော့နော်ခရစ်တော်ဤခမည်းတော်ဘုရားအလိုတော်ကိုဆောင်တော်သူဒီဘယ်သူဒီလဲဆိုတာနော်ကိုတော်ဗာလဲတန်ကိုတော်ကဲတော့တန်ရှင်တော်သူဖြစ်တယ်ဆိုတာကျွန်တော်တွေ့ရတယ်ရှင်ယောဟန်ပထမစာဆုံးခန်းကြီး3အငယ်1နဲ့3ဖြစ်ပါတယ်နော်ရှင်ယောဟန်ဩဝါဒစာပထမဆုံးခန်းကြီး3အငယ်1နဲ့3ဖြစ်ပါတယ်ချစ်သူတို့ယခုတော်ငါတို့သည်ဘုရားခင်၏တာဖြစ်ကြ၏နောက်မှအဘေတို့တော်သူဖြစ်မည်ဟုမထင်ရှားသည်တို့တော်လည်းကိုတော်ဒီထင်ရှားပေါ်ထွန်းတော်မူသောအခါငါတို့ဒီကိုတော်နှင့်အတူတူကြလက်တန်ငါတို့တည်ကြ၏အကြောင်းမူကားကိုတော်ဖြစ်တော်မူသည့်အတိုင်းငါတို့ဒီမြင်ရကြလက်တန်ထိုတို့မြောင်လင့်တော်သူမေဒီကာကိုတော်တန်ရှင်းတော်မူသည့်ဤသူကိုတန်ရှင်းစေတတ်ဟာလေလုယာဆိုတော့မတန်ရှင်းတဲ့အရာညင်ညူတဲ့အရာနဲ့ကိုတော်အတူထားလို့မရသူကောင်းကင်နိုင်ငံတော်မှာမတန်ရှင်းတော်ရာညင်ညူတော်ရာကြောက်တတ်တော်သူနော်ဒါဒီလုံးဝဝန်ခွင့်မရှိဘူးဆိုတော့ကျွန်တော်တွေ့ရတယ်။ဒါကြောင့်ဒီနေ့ကျွန်တော်ဟာခရစ်တော်ရဲ့စာဖြစ်တယ်။ခရစ်တော်ရဲ့စာဖြစ်တဲ့အတွက်ကြောင့်ထိုစာဟာကျွန်တော်ကိုယ်ခန္ဓာပေါ်မှာထင်ရှားပြီးတော့
နော်လူတွေကကျွန်တော်ရဲ့ကိုယ်ခန္ဓာအားဖြင့်နော်ခရစ်တော်ကိုမြင်နိုင်ဖို့အတွက်ကျွန်တော်ဇာတိတဘောကိုမဆောင်ဘဲနဲ့ဝိညာဉ်တဘောကိုဆောင်တော်သူဖြစ်ဖို့အရေးကြီးတယ်ဟာလေလုယာဒါကြောင့်ကျွန်တော်ခရစ်တော်ရဲ့ရှားပြတဲ့တို့ကြောင့်အထဲမှာရှိတဲ့ဝိညာဉ်တော်မီခရစ်တော်ရဲ့ယုံကြည်တော်ကိုအမဲတမ်းနော်ယောင်ပြန်ဟတ်နိုင်ဖို့အတွက်နေ့တိုင်းစာတိစိတ်နဲ့အလိုဆန္ဒများကိုကားရိုက်ပေါ်မှာတတ်တယ်ဖို့ဝိညာဉ်တော်တကူအဖြစ်တည်ရှိဖို့အမှန်တမ်းလို့တယ်ဆိုတာကျွန်တော်တွေ့ရတယ်ဆိုတော့နံပါတ်1မှာတော့ဧဝံဂေလိတရားကြီးအလင်းရှိတော်သူဖြစ်တယ်နံပါတ်2မှာလူတိုင်းဖတ်နိုင်တော်စာဖြစ်ဖို့အတွက်ခုနကျွန်တော်ပြောသလိုစာတိနဲ့အလိုဆန္ဒများကိုနေ့တိုင်းတည်ရှိမှကျွန်တော်ကိုယ်ခန္ဓာထဲမှာလူတွေကခရစ်တော်ကိုဖတ်နိုင်မှာဖြစ်တယ်ဆိုတာကျွန်တော်တွေ့ရတယ်နံပါတ်3မှာခရစ်တော်ရဲ့ညီကိုများခရစ်တော်ရဲ့ညီကိုများဆိုတာကဘုရားသခင်ဤဗါလဲအလိုတော်ကိုဆောင်တော်သူဖြစ်တယ်ဆိုတာကျွန်တော်တွေ့ရတယ်ဆိုတော့ခရစ်တော်နဲ့အတူဗါလဲချီးမြှောက်ခြင်းခံတော်သူဒီလိုပဲကျွန်တော်ခုနနော်ဒုတိယအချိန်ပါတွေ့ရလဲဆိုရှင်မိမိအတက်ကိုနှမြောက်တော်သူဒီအတက်ဆုံးလိမ့်မယ်မိမိအတက်ဆိုတာဇာတိပဂတိနဲ့ဇာတိအလိုဆန္ဒများကိုတည်ရှိတော်သူကတကယ်မှန်တော်အတက်ကိုရရှိမှာဖြစ်တယ်ဆိုတာကျွန်တော်တွေ့ရတယ်ကိုတော်တန်ရှင်တကယ်တော့နော်ကိုတော်ကဲတော့တန်ရှင်တော်သူနော်ကိုတော်ကဲတော့တန်ရှင်တော်သူဖြစ်တယ်ဆိုတာအလုံးနာလည်းဖို့ဘုရားသခင်စကားပြောပါစေ